Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မနက်မှာတင်ဆက်ပေးခြင်းတဲ့သတင်းလေးကတော့ရေဘော်ရှန်လီပြောထားတယ်ပေါ့နော်လေးဖြူနဲ့ပတ်သက်တဲ့အကြောင်းဖြစ်ပါတယ်နော်ဟုတ်ပါတယ်ကျွန်တော်တို့အစိုးရလေးဖြူနဲ့ပတ်သက်တဲ့အကြောင်းမှာသူကအခုရပ်ပိုင်းတက်မှာပေါ့နော်ဒီနေပြည်တော်မှာသွားပြီးမှဖျော်ဖြေတဲ့ခီးစဉ်တစ်ခုနဲ့ပတ်သက်ပြီးတော့လူပြောများနေတာဖြစ်ပါတယ်เนาะပြည်သူလူထုကြားထဲမှာတော်တော်လေးဝေဖန်ခံနေရတာဖြစ်ပါတယ်เนาะအဲ့တော့ဘာဖြစ်လို့ဆိုတော့အခုလိုတိုင်းပြည်လူမျိုးပေါ်တော့မတရားစစ်အာဏာသိမ်းခံရတဲ့အချိန်မှာဒါမျိုးတွေဖျော်ဖြေတာတွေကအဆင်မပြေဘူးပေါ့เนาะအဲ့ဒီအကြောင်းပြောထားတဲ့ရဲဘော်ရှမ်းလေးရဲ့ရှေ့မှာပေါ့เนาะကောင်းတော်ဖျော်ဖြေထားတဲ့တခြင်းလေးတစ်ခုကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့ကောင်းတော်ဖျော်ဖြေတဲ့တခြင်းပြီးသွားပြီဆိုရင်ရဲဘော်ရှမ်းလေးပြီးတော့ကျွန်တော်သွားပြီးမှ operation လုပ်ကြည့်မယ်เนาะကျွန်တော်ကိုဗိုင်တန်နေနေကြီးပဲဆိုပါတယ်ဘာလို့လဲဆိုတော့ live လွှင့်ထားတာဖြစ်တဲ့အတွက်သူများတချင်းဆိုရင်ကျွန်တော်တို့အပန်းခံမှာဆိုလို့ပါနော်ကြောက်တယ်ကျွန်တော်ဘူချုပ်ကိုမွေးပြီးခေတော့အညာဘူချုပ်အောင်ဆန်းအညာသာကြည့်ပါဗျာအညာမြေကဘူအောင်ဆန်းကိုမြေမာပြည်ထွက်ပြီးပြီးတဲ့ကသောချီတလောက်ချီနေပြီအညာမြည့်ရဲ့ကြည်သူတရားကိုအာနာရှင်နေမမေ့တင်ပါဘူးလေခင်ဗျာပြည်တော်ကြီးစားပြလိုက်နော်ဘူချုပ်ကိုမွေးပြီးခဲ့တော့အညာဘူချုပ်အောင်ဆန်းအညာသာကြည်ပါဗျာအညာမြည့်ကကိုအောင်ဆန်းကိုမြန်မာပြည်အတွက်ပြီးပြီတဲ့ကသောခြေတလောက်ခြေနေအညာမြေရဲ့ခြေသူတရားကိုအာနာရှင်နေမမေ့တင်ပါဘူးလေသူဖို့ချုပ်အညာသာကြီးရဲ့မပြီးပြည့်ခဲ့တဲ့လမ်းစဉ်တစ်ခုတမင်းငယ်ကပခုံးလွဲတာဝန်ယူလောက်ချန်စနေအဖာကိုတော့တအချင်းချုပ်အခြေချုပ်တမီးကိုဖမ်းကားတာအာနာသိအာနာသိရင်တိုင်းပြည်အပေါင်းချရင်နဲ့အာနာရှင်စစ်ဘလူးတွေရဲ့ဒီတွေဥဟာမင်းတို့တွေအလှပါလွတ်လည်ရပြည်သူကကြီးဘုချုပ်အောင်ဆန်းအညာသာကြီးဒီဥတော်လည်းရေးမခရီးကရာခချင်းချင်းနဲ့မုံမြမရောခိုင်ရှမ်းကနေရာအနှံ့ကသူရဲကောင်းတွေအဖာချီအာနေမဲ့သားတွေပါစစ်ကိုမမုံပါစနစ်ကိုမုံလို့တော်လန်နေကြပြီအဖာရေအဖာကိုစားကြည့်မျိုးဆက်ပါဒီဘိုကရေစီရအောင်ယူပြပါကျွန်တော်ဒီကျွန်တော်ဒီနေ့ဒေဝတော်လည်းရင်းမှာပါဝင်လာကြတယ်တိုင်းသားညီကိုဘောင်တော်များနဲ့တကားကျွန်တော်တို့ရဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးမကြခင်ကျွန်တော်တို့တွေအိမ်ပြန်ပါမယ်ခင်ဗျာဘိုးချုပ်ကိုဝေးပေးခဲ့တော့အညာဘူးချုပ်အောင်ဆန်းအညာသာကြီးပါဗျာအညာမြေကကိုအောင်ဆန်းကိုမြမပြည်တဲ့ပြီးပြီတဲ့ကတောင်းချေတလောက်ချေနေပြီအညာမြေရဲ့ခြေသူတရားကိုအာနာရှင်နေမမေ့တင်ပါဘူးလေညာမြေနော်သူ့ဘူးချုပ်အညာသာကြီးရဲ့မပြီးပြတ်ခဲ့တဲ့လမ်းစဉ်တစ်ခုကိုသမီးငယ်ကပခုံးလွဲတာဝန်ယူလောက်ချန်စနေအဖာကိုတော့တအချင်းချုပ်အချေချုပ်သမီးကိုဖမ်းကားတာအာနာသိအာနာသိရင်တိုင်းပြည်အပေါင်းချရင်နဲ့အာနာရှင်စစ်ဘလူးတွေရဲ့ဒီတွေဥဟာမင်းတို့တွေအလှပါပြည်သူကကြီးဘုရားအောင်ဆန်းအညာသာကြီးဒီကေတော်လည်းရေးမှာကရင်ကရားခချင်းချင်းနဲ့မုံမြမရောခိုင်ချမ်းကနေရာအနှံ့ကသူရဲကောင်းတွေအဖချီအနေမဲ့
ကိုမုံလို့တော်လန်နေကြပြီအဖရေအဖကိုသာဒီမျိုးဆက်ပါဒီမိုကရေစီရအောင်ယူပြပါကြောက်ကြောက်နော်ဆာဗန်နန်းနော်မိနေတီကြတာတော့အောင်တော့ရဲ့အလှနဲ့အောင်တော့ရဲ့တချင်းနဲ့မှမျောသွားတာဟုတ်လားလက်ခုပ်တီးပြီးတော့မိသွားတယ်လှမှာပေါ့လှမှာပေါ့ဒီစပင်နဲ့မိကက်လေးကိုကျွန်တော်ဒီအာစီနန်းတော်စပင်ဆိုင်ကနေပြီးတော့ကဲဒါတော့ခွန်တော်ရဲ့ကိုအုံကျွန်းတချင်းလေးပေါ့နော်ဒါလေးပြပြီးချင်တာဖြစ်ပါရဲ့နော်ဒီတော့ဒီဘက်မှာတော်လန်ရုပ်ဖွဲ့မှာဒီလိုအုံကျွန်းတချင်းနဲ့တော်လန်နေကြသလိုဒီတစ်ဖက်မှာလည်းပေါ့နော်လေးပြူကဒီนี่ပြီးတော့มาตั้วပြီးဖြောပြီးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးကိုကြည့်ရိုက်နေတယ်ဖြစ်ပါတယ်เนาะအဲ့တော့အဲ့အကြောင်းပြောထားတဲ့ရဲဘော်ရှမ်းလေးပြီးတော့တစ်ချက်လောက်ตั้วပြီးมาကြည့်လာအောင်เนาะတခြားသတင်းတွေလည်းပါပါเนาะအရှိအခြေအနေဟာကျွန်တော်တို့အချမ်းဘက်ဖက်စစ်တပ်ကကျွန်တော်တို့နိုင်ငံနဲ့နိုင်ငံသူနိုင်ငံသားတွေကိုပြန်ပြီးဆွဲထားတယ်ဆိုတာကျွန်တော်တို့ရဲ့မိဘတွေရဲဘော်ရှစ်ဘက်တွေသိတယ်ဒီကျွန်တော်တို့ပြန်ပြီးဆွဲခံရတယ်ကျွန်တော်တို့နိုင်ငံအတွင်းကနိုင်ငံသူနိုင်ငံသားအကုန်လုံးကိုအကုန်ပါတယ်ဗျာနိုင်ငံသူနိုင်ငံသားတွေပြီးတော့ဘာသာရေးဆိုင်ရာခေါင်းဆောင်တွေအကုန်လုံးကိုသူတို့ရဲ့လက်ခုပ်ထဲကရေးလိုမျိုးမှောက်ချင်မှောက်လှန်ချင်လှန်ပြီးတော့ရှင်အားရပါရတက်ဖြတ်ခဲ့တဲ့အကြောင်းတွေကျွန်တော်ရဲ့မိဘတွေကြားနေရနေစေဟုတ်တယ်ဒီကနေ့မှထပ်ပြီးတော့ကျွန်တော်တို့အန်လဲအန်အောဖို့လေကောင်းတယ်ကျွန်တော်အနေနဲ့တော့မအန်အောတဲ့ဒီနိုင်ငံရဲ့အမှုပညာရှင်ဘက်အပေါင်းအကြောင်းရဲ့လေးပြုဟုတ်တယ်ငါးပြုအကြောင်းကိုကျွန်တော်ပြပြပေးသွားမယ်ဗျာနီနီခင်ဆိုအကြောင်းကိုလည်းအချို့ရဲဘော်ရဲဘက်တွေမိဘပြည်သူတွေမသိတဲ့နောက်ွယ်အကြောင်းလည်းကျွန်တော်တိဆက်ပေးမှာဟင်းနီခင်ဆိုတော့ဘာသိရဒီကနေ့ရထုတ်ပြန်ကြေညာချက်တစ်ခုပေါ့ဗျာဒီနေ့ရပိုစတာကြီးတစ်ခုမှာပေါ့ကျွန်တော်တို့နေပြီးတော့မှရှိတယ် VIP ရဝန်းနဲ့အနည်းဆက်ဆုံးပြီးတော့သူတို့ရစစ်ခွေးအတိုင်းဝိုင်းတွေပိုင်ဆိုင်တွေ VIP ဘာတစ်ခုမှာလေးပြုတိဆိုဖော်ပြီးမဲဆိုတဲ့ပိုစတာကြီးထွက်လာခဲ့ဒီပိုစတာကြီးကိုကြည့်ပြီးတော့သူ့ကိုအားပေးတဲ့ဒါပေါ့နော်ညီကိုအပေါင်းကတော့ရင်ထုမနာဖြစ်နေကြတာညီလေးတို့ရင်ထုမနာမဖြစ်နဲ့ပေါ့ကျွန်တော်သတင်းကိုနားထောင်ကျွန်တော်ပြောတာကိုကြည့်ပြီးတော့မှရင်ထုသည့်မထုသင့်ကိုထပ်ပြီးတော့ဖောက်ကိုစဉ်းစားဟုတ်ပြီပထမတစ်ချိန်ကျွန်တော်တို့ရန်ကုန်တွင်းထဲမှာရှိတဲ့တော်ကျွန်တော်တို့စားတောက်ဆိုင်ဖွင့်ပွဲကို Iron Crop တွားရောက်ဖွင့်ပွဲလုပ်ပေးခဲ့တယ်ကျွန်တော်ယူပါအဲ့ဒီမှာ Iron Crop နဲ့အတူလေးပြူအငဲတွားရောက်တည်ဆူခဲ့တယ်အဲ့ဒီအချိန်ကြီးကိုကျွန်တော်တို့ရဲ့ပြည်သူကလက်ခံပေးတယ်။ဒီလောက်ထိကိုလက်ခံပေးထားတယ်။ကျွန်တော်ပြည်သူမသိဘူးလား။မဟုတ်သိတယ်ကျွန်တော်တို့ပြည်သူတွေကသိတယ်။ဒါပေမဲ့သူတို့ရဲ့ဘယ်လိုပြောမလဲဗျာ။ဒီသူတို့ကြိုက်ချက်ဆိုတော့ကြီးရောတော့။ဒါလေးတော့ကတော့ခွင့်လွှတ်လိုက်ပါတယ်ဆိုတဲ့ပုံစံမျိုး။ဒီကနေ့မှာတော့နေပြီးတော့တွင်းထဲမှာပါသွားရောက်ချင်းတီဆိုမဲဆိုတော့အခုကျွန်တော်တို့ပြည်သူတွေနဲ့သူ့ရဲ့ fan တွေကအတန်ထွက်လာတယ်။ရန်ကုန်မှာသွားဆိုထားကိုတော့လက်ခံတယ်နေပြတော့ဒီသွားဆိုရလောက်အောင်ခမင်းငက်နေပြီလားကွာဆိုတဲ့အတန်မျိုးဟုတ်ကဲ့ပါလူဆိုတာအမြဲယုံကြည်ရာတစ်ခုတည်းဘောကိုတော့ပြေးမှကြတာပဲခမင်းငက်တဲ့အခါဘာကိုယုံကြည်ရမလဲပေါ့ဗျာဟုတ်ပြီစာသားလမ်းနော်ဒီချင်းကိုကျွန်တော်တို့တော်လန်တော့ရဲဘော်ရဲဘက်တွေအမြဲတမ်းဂီတာလေးနဲ့တီဆူနေကြဒီကလေးတွေလုံစားခံခဲ့ရတာဒီကလေးတွေရဲ့ဟီးရိုးကြီးလို့လို့ဘာလို့လို့ဒါတွေကိုကျွန်တော်ပြပြမယ်လေးပြူလဲပါမယ်ပြီးတော့နီလီခင်ဆော်လဲပါအောင်မယ်ဗျာဒါဆိုရင်တော့ကျွန်တော်တို့ကလမ်းခွဲချင်းတန်ပြိုးဗျာနောက်လူရှင်မှာအစဉ်ပြေနေပါတယ်ငါနားလေပြီးသားမင်းနဲ့ကိုနဲ့စီချာသွားပြီပေါ့ဗျာငါပေါ်ကြီးတွေပြီးပေါ့ပါဟုတ်တယ်နော်ငါပေါ်ကြီးတွေတွေ့ပါအမှုပညာရှင်ဘက်အပေါင်းတွေကိုကျွန်တော်ပြောနေတာပါကျွန်တော်ရဲ့မိဘပြည်သူတွေရင်းမရင်းမတွေပြောတာမဟုတ်ဘူးကျွန်တော်တို့ရဲ့လူငယ်တွေကတော့ရိုးသားတာကိုကျွန်တော်တွေ့ရမယ်ကျွန်တော်တို့ခွဲကြပြီးသိရမှာကအချင်းဆိုတာအချင်းပဲသူတို့ကတော့သူတို့ရဲ့ pro လုပ်ကိုသူတို့လုပ်မယ်အဓိကတော့သူတို့ရဲ့ဘောလုံးကခမင်းစားတဲ့အလုပ်ပေါ့ဗျာဒါတွေကိုအမှုပညာအတိုင်းဝိုင်းကဒီကြောင်းအမြဲတမ်းပြောနေရတယ်ဘသူကလာကြွေးมาလဲငါတို့ခမင်းငတ်နေတဲ့အခြေဟုတ်ပြီအဲ့ဒီခမင်းငတ်တဲ့အကြောင်းကိုလည်းကျွန်တော်ပြောပြပေးသွားမှာပါသူတို့ကတော့သူတို့လုပ်ကိုလုပ်တယ်အချင်းနဲ့ကျွန်တော်တို့ရဲ့နိုင်ငံရေး train အချင်းနဲ့ကျွန်တော်တို့ရဲ့ဒီတော်လန်ရေးကိုခွဲကြသိဖို့လိုတာကျွန်တော်ယူမိပါတယ်ပထမဆုံးကျွန်တော်ဥပမာတစ်ခုကိုထင်သာမြင်သာရှိအောင်ကြောင်းပြောပြအဲ့ဒါဘာလဲဆိုတော့နီနီခင်ဆိုချင်းမြောင်းလင်းချက်တစုံတရာပါဝင်ပါပဲဆိုတဲ့ချင်းကိုအခုကျွန်တော်ရဲ့ view ကိုကြည့်နေတယ်ကျွန်တော်ရဲ့မိဘပြည်သူတွေရဲ့ဘော်ရဲ့ဘက်တွေအကုန်သိတယ်အဲ့ဒီချင်းကိုအကာဘာဆောင်းဖြစ်ဖန်တီးခဲ့တဲ့ဒါပေါ့နော်အများကြီးကိုလည်းကျွန်တော်တို့နားထောင်အောင်မှာဖြစ်တယ်ဟုတ်ပြီဒီချင်းကို
ဘာအတွက်ကြီးရွယ်ပြီးတော့ဘသူအတွက်ပြီးဆုံးမှန်းတော့မသိတဲ့အဆိုတော့နီနီခေစောသူကိုယ်တိုင်အင်တာဗျူးမှာဒီချင်းကိုဘာအတွက်သူသိဆိုတဲ့ဘသူအတွက်ကြီးရွယ်မှန်းမသိပါဘူးလို့သူကိုယ်တိုင်ဖြေခဲ့တာကျွန်တော်ရင်ပြီးပါတယ်ဟုတ်ပြီမျောလင်းချက်စုံတရားမရှိဘူးဆိုတဲ့တချင်းကဒေါ်ဆန်းစွကြည်နဲ့ပတ်သက်ပြီးတော့တကဘာလုံးတနိုင်ငံလုံးဟိုးလေးတကြောကြောတကယ်ကိုတစ်ချိန်ထိုးကြီးကြီးမားမားပေါက်သွားတဲ့အချိန်ကြတော့သူကိုယ်၌ကဒေါ်ဆန်းစွကြည်အတွက်ဒီဆိုသလိုလိုဒေါ်ဆန်းစွကြည်ရဲ့ပုံစံအဝတ်အစားတွေကိုလိုက်ဖို့ပြီးတော့လေလံမှာပြောင်းသွားတာတော့ကျွန်တော်ရင်ပြီးပါတယ်ဒါတွေကိုကျွန်တော်ကသတိပြုမိဖို့အတွက်ကျွန်တော်အခုပြောနေတာဒါကြောင့်တော်လန်ရေးကတော်လန်ရေးပြသူရဲ့အလုပ်ကသူရဲ့အလုပ်ဘောမအလုပ်ကတော့ဘောမအလုပ်ဒါတွေကိုခွဲခြားသိဖို့လည်းကျွန်တော်ရင်မိပါတယ်ကိုကျွန်တော်ပြောချင်တာပါတကယ်တမ်းမှာတော့ကျွန်တော်နောက်တစ်သိရမှာတစ်ခုကကို့နိုင်ငံဒုက္ခပင်လေဝင်နေတဲ့အချိန်မိပင်လေဂျားရဲကိုရောက်နေတဲ့အချိန်နိုင်ငံတွင်းထဲမှာအကြမ်းဖက်ဖက်စစ်တပ်ရဲ့ရုံမှာရိုင်းဆိုင်လွန်တဲ့မုံတိုင်းတွေဂျားမှာရောက်ရှိနေတဲ့ပြည်သူတွေပေါ်မှာရေးစစ်စစ်ရုံမှာနေတဲ့အချိန်ဒီမှာဘသူဘက်ကယက်တီမှလဲဆိုတဲ့အကြီးအကျယ်ဆုံးသောအချက်ဒီချက်ကအရေးကြီးတာအမှုပညာရှင်တမားပဲဖြစ်ဖြစ်စီးပွားရေးတမားပဲဖြစ်ဖြစ်ဘလို့လုပ်ငန်းစုတွေမှာဘလို့ရက်တည်နေတဲ့သူမျိုးပဲဖြစ်ပါစေလူရုပ်မှာဘက်ကအာရမဘက်ကရက်တည်မယ်ဆိုရင်တော့ကျွန်တော်အရှိမပြောသလိုသူတို့ကိုယ်တိုင်လူရုပ်ပါပဲဒါဆိုရင်တော့ကျွန်တော်ရဲ့မိဘပြည်သူတွေဘသူတွေဟာအာရမဘက်မှာရက်တည်နေလဲဆိုတာကိုခွဲခြားခြားသိရှိသွားပြီလို့တော့ကျွန်တော်ယုံကြည်တယ်အခြားသောလူပညာရှင်တွေအရှိမရှိပါလဲကျွန်တော်ရဲ့မိတ်ဆွေတွေလည်းရှိတယ်ကျွန်တော်ရဲ့မိတ်ဆွေတွေဆိုရင်တော်လန်သောလူပညာရှင်တွေဥပမာဟာငါတော့ပိုလီကျွန်တော်နဲ့သူနဲ့အများကြီးစကားပြောဖြစ်တယ်ပြီးတော့တေးရေးတေးဆိုဆန်စနိုးကျွန်တော်ရမ်းလို့လေးစားချစ်ခင်ရတဲ့ပုံကိုတည်ရင်ဆိုတော့ဒီလိုတော်လန်သောလူပညာတွင်နဲ့သူတို့ရဲ့လူပညာတွင်တော်လန်နေစေယနေ့အချိန်ထိဟုတ်ပြီသူတို့ကတော့ထမင်းမငက်ဘူးလားဒါတွေကကျွန်တော်တို့ပြည်သူတွေမေးစရာမေးခွန်းရှိတယ်တွေးစရာတွေးတွေရှိတယ်အဲ့လိုအစင်မပြေပါဘူးထမင်းငက်လို့မင်းတို့လာကြွေးမှလားဆိုတဲ့မေးခွန်းတွေကတကယ်တမ်းလုံလောက်မှုရှိလားမရှိဘူးဗျ VIP မှာချင်းသွားဆိုရမယ့်အခြေအနေဒီအခြေအနေကိုလည်းပဲဒီနိုင်ငံနဲ့တကဘာလုံးမှရှိတဲ့ပြည်သူတွေကစောင့်ကြည့်နေလို့အပြူမဲတက်တက်ကိုကွဲကိုခွဲကြားနိုင်တဲ့တော်လှန်ရေးတရက်ဒီတော်လှန်ရေးကတာမန်စိတ်ချက်ရှိုံနဲ့တာမန်ခံယူချက်ရှိုံနဲ့လုံးလုံးမရဘူးဆိုတာကျွန်တော်ရဲ့မိဘကြီးရေပေါ်ရေပတ်တွေသိတယ်အချို့ကဘယ်လိုပြောမလဲဗျာစီမျောရင်းနဲ့တော်လှန်ရေးတွေကိုလိုက်ပါလာဒါပေမဲ့ကျွန်တော်တို့တော်လှန်ရေးရဲ့လမ်းခုလက်တစ်ခုမှခေါင်းစဉ်မျိုးစုံနဲ့သူတို့တွေကပြတ်ကြကြံခဲ့တာရှိတယ်အချို့ကတော့ခုချိန်ထိတော်လှန်သောအတန်တွေနဲ့တော်လှန်သောနေရာတွေမှာကျွန်တော်တို့ရုပ်ချွန်ချွန်တိုက်ခွဲဝင်နေစဉ်မိဘပြည်သူတွေနဲ့ထုံနေကောင်းမဲ့၃နှစ်ကျော်ကာလအထိကိုခရီးချိန်ထိကျွန်တော်တော်လှန်ရေးရဲ့စိတ်ရဲ့အပြင်းမဆုံးသောအမြင့်မဆုံးသောခံယူချက်တွေနဲ့ရှေ့ဆက်တာဒါမှတော်လှန်ရေးဗျထမင်းညက်လို့ကျွန်တော်တို့ကိုပြောင်းလဲစီတာဟုတ်အခြားသောလူပညာရှင်တွေအများကြီးကျွန်တော်တို့တစ်ကမ္ဘာရေဝန်းလေးမှာရှိတယ်အမေရိကန်မှာလည်းရှိတယ်ဩစတြေးလျမှာရှိတယ်ထိုင်းမှာလည်းရှိတယ်ဆိုတော့ဒီလူတွေကလည်းပဲလက်ရှိတော်လန်ရင်းနဲ့အတူဖက်စစ်နဲ့မြပြချင်းမိုးမှုအတွက်သူတို့ရဲ့အမှုပညာတွေနဲ့တော်လန်နေစေဆိုတာကိုကိုကိုကြကြသိဖို့အတွက်ကျွန်တော်တင်ပြပြောဆိုခြင်းဖြစ်တယ်။ဒါဆိုရင်တော့ကျွန်တော်တို့ရဲ့ညီကိုတွေ cross ပြီးလောက်ပါပြီ။ဟုတ်ပြီ။နောက်ထပ်အရေးကြီးတဲ့ဒီနေ့ဘုတ်ကိုတူတူကြည့်အောင်ပါ။အဲ့ဒါကဘာလဲဆိုတော့ဒူပူမူကြီးအဆင့်တေဆုံးသွားတာတောင်မှတရားဝင်နာရေးလုပ်လို့မရတဲ့အခြေအနေဖိတ်စာလည်းကန်းလို့မရတဲ့အခြေအနေနာရေးကိုမှောင်ခိုလုပ်သွားတဲ့အကြောင်းကိုကျွန်တော်ပြောချင်တာဒါမျိုးတွေရှိရနော်ဟုတ်ကဲ့ပါလက်ရှိအခြေအနေမှာအဲ့ဒီအချမ်းမဲ့ဖက်စစ်တက်ရဲ့လုံရက်တွေအချမ်းမဲ့ဖက်စစ်တက်ရဲ့ပုံစံတွေကိုကျွန်တော်ရေးပြပါလေသိရှိပြီးတာဖြစ်ပါလေဟုတ်ပြီသူတို့တွေနဲ့နောက်ဆက်တွဲခံစီရတာကအဲ့ဒီခွေးအုပ်စုကထပ်ပြီးတော့ခံနေရတာဒီနေ့သူတို့ရဲ့ယောက်ျားလင်တော်မောင်ကြီးတိတ်ဆုံးသွားတော့မှနာရေးလုပ်လို့မရတဲ့အကြောင်းကိုငိုဇိုပြီးတော့ပြောဆိုနေတာဒါတွေကသူတို့ကိုယ်တိုင်ကြုံရမှာပဲဗျအဲ့တော့ဒီဒုဗိုလ်မူကြီးအဆင့်နဲ့အတူတူနောက်တဲ့ဗိုလ်ကြီးတယောက်ပါပြီးတော့သူ့ရဲ့အောက်မှာရှိတဲ့စစ်ခွေးဆက်နှကောင်တို့ဘွားကူသွားတာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့စနိုက်ပါအောက်မှာအကုန်လုံးပျက်သွားတာဆိုတော့သူတို့ကဒါကိုအသေးစင်းလည်းမပြဘဲနဲ့အပြောက်စင်းကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကဒါကိုသတင်းထုတ်ပြန်လိုက်ပြီဒါပေမဲ့သူတို့ကအပြောက်စင်းရင်ပဲဟိုဘက်မှာပြောထားတဲ့အခါကျတော့သူတို့ကနိုင်ရေးလုံးလို့မရဒီကနေ့မှာတော့သူတို့နာယီလို့ရောက်သွားပြီလို့ကျွန်တော်တို့သတင်းတိကျရထားပါတယ်အဲ့ဒီနာယီကဘာနာယီလဲဆိုတော့မှောင်ကိုနာယီမန္တလေးတိုင်းပြည်ဦးလွေလက်ယုံတက်ကဖြစ်တဲ့ကျွန်တော်တို့တမရတော်တမရတော်သိပ္ပံနဲ့သုတေသနဌာနရဒုဘုံမူကြီး DSA အပတ်စဉ်43ကျောင်းစင်ကြီးဒါအပြင်
နောက်ထပ်သူ့အောက်ကဒီစီအပတ်စဉ်16ကဘူကြီးစင်မင်းထွန်းသူတို့နောက်လိုက်ခွေး12ကောင်ဘွားကူဒီချင်းတွေကိုသူတို့ကအဲ့ဒီရရှိနှစ်ယောက်လုံးပေါ့ဗျာလက်ရှိနာယီလုတ်ပြီးသွားပါပြီအဲ့ဒီနာယီကမောင်ခိုနာယီဆိုတဲ့အကြောင်းကျွန်တော်ရဲ့မိဘတွေကိုဒါဒီကနေ့ကျွန်တော်တင်ပြပြဆိုခြင်းဖြစ်တယ်အဲ့ဒီမောင်ခိုနာယီမှာမွေးငါးတောင်မှများများချက်လိုက်ရဦးတယ်ဗျာကိုယ်မှာပဲပုံမွေးငါချက်ဖုံးကြီးတောင်မှခိုးကြောင်ခိုးရတော့မှန်ရတာအိမ်ကိုဖုံးကြီးရောက်လာတယ်ဘာဖြစ်လို့ရောက်လာလဲသူများကိုပြောလို့မရဘူးဖိတ်စာနဲ့ကမ်းလို့မရဘူးအချင်းချင်းပုံဆက်ပြီးတော့ပဲဟဲ့လာပါအောင်ငါ့ကိုကြာတည်သွားတယ်ဒါပေမဲ့နေသူများကိုမပြောနဲ့တော့အိမ်မှာပဲနာရေးလုပ်မယ်နာရေးလုပ်တာတောင်မှဖုံးကြီးတွေလည်းအတန်လေးတိုးတိုးနဲ့ဘာလဲစုံတော့ဒါနာရေးလာဒါလေးပဲလုပ်ရတဲ့အချင်းကြီးဒီချင်းတွေကိုအကြမ်းဖက်စစ်စစ်ခွေးတွေကဒါကြော်ဖြတ်နေရတာပါဒါကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်တင်ပြပြောဆိုခြင်းဖြစ်တယ်ဟုတ်ပြီနောက်တဲ့ဒီဘုတ်ကိုကြည့်အောင်ဗျအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဆယ်တစ်ဆက်ကိုဆစ်စစ်ရဲ့ဒုတိယလှိုင်းလုံးကြီးမတူပြီမြို့ဆိုအောင်ဆိုတော့ကျွန်တော်ဒီပါတယ်ပြီးရှိပြီးဖြစ်ပါဒါရဲ့ဆစ်စစ်ရေမျိုးသိမ့်တိုက်ပွဲရဲ့နောက်ွယ်ကအရေးကြီးတဲ့အကြောင်းကိုကျွန်တော်ထပ်ပြီးတော့ပြောပြပေးပါမယ် Operation CB ဆစ်စစ်ရေကြီးလို့တရားဝင်ပြောပြီးတော့မှတိုက်တယ်ချင်းအဖွဲ့လေးစားပါတယ်တကယ့်ကိုကျွန်တော်တို့သူတို့ကိုလေးစားမနေကုန်နေနိုင်ဘူးသူတို့တရားဝင်ပြောင်းပြောင်းမှလုပ်တာ2024မှာချင်းပြည်နယ်အတွင်းမှာအချမ်းမဲ့ဖက်စစ်ခွေးကင်းစင်ရမယ်ဟေးဆိုတဲ့ကြွေးကြော်မှုနဲ့အတူမတူဘူးမြို့သိမ်းတိုက်ပွဲကိုကျွန်တော်တို့ဇွန်လ18ရက်နေ့မှာလည်းစတင်တိုက်ခိုက်ခဲ့တာကျွန်တော်ရင်မိပါတယ်သူတို့တွေရဲ့လိုအပ်ချက်တွေသူတို့ရဲ့စူးစမ်းမှုတွေဒါအတွေ့အကြုံကျွန်တော်တို့မိပါတွေမြင်တွေ့ရမှာဖြစ်တယ်ဟုတ်ပြီအဲ့ဒီမှာရှိတဲ့စစ်စင်ကြီးရဲ့နောက်ွယ်ကအကြောင်းကိုပြောချင်တာပါအဲ့ဒီမတူဘီမြို့ရဲ့အရေးကြီးဆုံးသောအကြီးဆုံးသော viewer scan ကိုကျွန်တော်တက်ခဲ့တင်ပတ်ပြီးတဲ့ချိန်မှာကျွန်တော်တို့တော်လိုင်းတက်ဖွဲ့ဝင်တွေကမတူဘီမြို့ဆိုးအောင်ဆိုပြီးတော့ထုတ်ပြန်ကြေညာခဲ့တာကျွန်တော်ပြောချင်တဲ့အကြောင်းရင်းကမတူဘီစစ်ခွေး viewer မူဘာလို့သွားလဲဆိုတဲ့အကြောင်းကိုကျွန်တော်မိဘတွေပြောချင်တာသူကကျွန်တော် viewer ထဲမှာရှိတဲ့ရိတ်ခါဆုံငွေပေါ့တက်ခေါ်ရိတ်ခါဆုံငွေလို့ခေါ်တယ်အဲ့ဒီရိတ်ခါဆုံငွေတွေကိုအကုန်လုံးတမပြီးတော့ကျွန်တော်တို့လူလက်ကျွန်တော်တို့တော်လန်ရင်တက်ဖွဲ့ဝင်တဲ့ကိုသူကအလင်းဝင်သွားတာ။ဟုတ်။ဆိုတော့သူတို့ရဲ့ရုံကြီးတစ်ခုလုံးကအကုန်လုံးငိုကြွေးအကုန်လုံးယဉ်ထုမနာဖြစ် viewer မူကြီးကရိတ်ကစုံငွေတွေကိုအကုန်လုံးတမဘုံပြီးတော့အလင်းဝင်သွားတယ်ဆိုတော့ငွေလဲဆုံးလူလဲဆုံးစကမ်းလဲဆုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မတူဘီမြို့ရဲ့အလားအကြီးမားဆုံးသော viewer မှုရဲ့အရေးကြီးဆုံးသောပုံကိုကြီးကိုကျေးဇူးတင်ပါတယ်ရိတ်ကဆုံငွေတွေအကုန်လုံးကိုတင်ကြုံပြီးတော့တော်တိုင်းတက်ဖွဲ့ဝင်တွေကိုလက်နက်ချအလင်းဝင်လိုက်တဲ့အတွက်ကျွန်တော်တို့တို့အကျိုးတွေအများကြီးရှိသွားပါတယ်ဒီရိတ်ကဆုံငွေတွေနဲ့အတူတူရရှိထားတဲ့လက်နက်တွေနဲ့ကျွန်တော်တို့ရှေ့ဆက်ပြီးတော့မျိုးသိမ်းတိုက်ပွဲတွေကိုထပ်ပြီးတော့ဆင်နွှဲပါအောင်မယ်ဆိုတဲ့တည်င်းကောင်းကိုအချမ်းမဖက်စစ်တက်ဘောမတွေကိုဒီကနေ့ကျွန်တော်ပြောလိုက်ပါတယ်စနေစကွန်စစ်စင်ရေးအတိုင်းလုံးကြီးဒီကနေ့ချိန်ထိဆိုရင်ကျွန်တော်တို့အချမ်းဘတ်ဖက်စစ်စစ်ကမ်းမောင်း30ကျော်တစ်ခိုက်သိမ့်ပိုက်ပြီးဆော့တွေကိုတော့ကျွန်တော်ပြောပြရဖြစ်ပါတယ်ကျွန်တော်ရေမိပါတယ်အချမ်းဘတ်ဖက်စစ်တက်ကဘုံမှုကြီးအပါအဝင်စစ်ခွေ50ကျော်လက်နက်ချအညက်ခံဒူးထောက်ပြီးရလက်နက်ခဲယံပေါင်းအမျိုးအစားစုံ600ကျော်သိမ့်စီရမိကျော်ဒီအမျိုးဆောင်ပေါင်းတသိန်းဝန်းကျင်ရရှိထားကြောင်းကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဒီကနေ့ဝမ်းသာစရာပြောဆိုနေခြင်းဖြစ်ပါတယ်ဗျဟုတ်ပြီနောက်ထပ်သတင်းရုပ်ဝန်တစ်ခုကိုကျွန်တော်ပြောချင်တယ်အဲ့ဒါအချမ်းဖက်စစ်တက်ကလက်ရှိချိန်မှာစစ်မှုထမ်းအောက်မှာရှိတဲ့စစ်ကွေးပေါက်တင်းတင်းလေးတွေကိုရှမ်းပြည်နယ်စစ်စင်ရေးနဲ့ကင်းဒီစစ်စင်ရေးကိုပေးလွတ်နေတဲ့အကြောင်းအဲ့ဒီအကြောင်းကိုသူရဲ့မိဘတွေတော်မသိဘဲနဲ့သူရဲ့တာသမီတွေကိုဟဲ့လားကိုတေတာမှာပဲပြန်ပြီးတော့တာဝန်ထမ်းဆောင်မလိုလိုနဲ့စီယုံတင်းတွင်းပြီးတော့အခုချိန်မှာတော့ရှမ်းနောက်စစ်စင်ရေးကိုပို့လိုက်တယ်ပြီးတော့ကရင်နီစစ်စင်ရေးကိုလည်းပို့လိုက်တယ်ဆိုတော့သူရဲ့မိဘတွေငိုကြွေးနေတဲ့အကြောင်းကိုလည်းထပ်မံကြားသိခဲ့ရသေးတယ်ဗျာ Sunday မှာတော့တကယ့်ကို Sunday coffee ဖြော်ရင်းနဲ့အားရပါးရပြောရမယ်ဗျာတကယ့်ကိုစုံလင်တဲ့သတင်းကောင်းတွေကိုကျွန်တော်ရရေးပေါ်ကြီးကြားနေရတာပါဟုတ်ပြီကင်းဒီဒေတာမှာချက်ကြည့်အောင်ကင်းဒီဒေတာကိုအချမ်းဖက်စစ်တက်ကစစ်ခွေးပေါက်လေးတွေအယောက်400ထပ်မံပေးပို့ထားပါတယ်ကျွန်တော်မြင်ပါတယ်သူတို့တွေအရန်ကိုကြောက်နေရတယ်လက်ရှိနေရာဆုံးမှာထိုးစစ်တွေလုံနေတာကိုအခုကျွန်တော်တို့ဒီစစ်မှုထမ်းအောက်မှာရှိတယ်ဘာမှမတက်သေးတဲ့ခွေးပေါက်လေးတွေကိုလွတ်ပြီးတော့အဲ့ဒီနေရာမှာအသေးခံခိုင်းနေတဲ့ဖြစ်ရကိုဒီကနေ့ကျွန်တော်တို့မျက်ဝါးတင်တင်မြင်နေရတာဖြစ်တယ်
အဲ့ဒီ right call ကိုလည်းမကြခင်မှာကျွန်တော်တို့သတင်းကောင်းအမြောက်များကြားရမှာပါကျွန်တော်ရဲ့မိပါရီလက်ရှိမန်လေးတိုင်းကျွန်တော်တို့အချမ်းစစ်ကောင်ဒီစစ်ကန်တွေကိုမန်လေး PDF နဲ့ပြည်သူ့ကဝေးတပ်ဖွဲ့ဝင်တိုက်ခိုက်သိမ်းပိုက်နေတဲ့အကြောင်းပြင်းထန်တဲ့ထိုးစစ်တွေအောက်မှာပြီးတော့မြေပြင်ဝေဟင်ပူးပေါင်းပြီးတော့ဒုံးဖွဲ့တွေဆင်နွှဲနေတဲ့အကြောင်းတွေပြီးတော့သတင်းကောင်းတွေကျွန်တော်ရဲ့မိပါရီကျွန်တော်ထပ်ပြီးတော့ပြောပြပအောင်မယ်အခုချိန်မှာတော့ဒါသတင်းတွေနဲ့ပတ်သက်ပြီးတော့စီးရင်းနဲ့ပတ်သက်ပြီးတော့အနေငယ်လေးကျွန်တော်ထင်ချန်ပြရစီလို့ပြောဆိုရင်းနဲ့ဒီကနေ့ရဲ့ကျွန်တော်ရဲ့ဗီဒီယိုတင်ဆက်မှုကိုအားရနှစ်သက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။နောက်လာတဲ့ဗီဒီယိုတွေကိုကျွန်တော်ဒီထက်ပိုကောင်းအောင်ကြိုးစားနေပါတယ်။ကဲဒါတော့ရဲဘော် channel ရဲ့ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့ဒီနေ့တင်ဆက်တော်တဲ့နေ့မှာတော်တော်ကောင်းပါတယ်။ဒီ live ရဲ့သတင်းလည်းကြားတယ်ပေါ့နော်။အဲ့တော့အားလုံးကြားသလိုပဲရန်ကုန်မှာဖျော်ဖြေတဲ့အဆင့်မနော်။တောရောဘာလို့မှဖျော်ဖြေတယ်ပေါ့နော်။ဒါတွေကနားလည်ပြီးလို့ရတယ်ပေါ့နော်။ဒါပေမဲ့နေပြီးတော့မှသွားဖျော်ဖြေတဲ့ဟာတော့တော်တော်လေးကိုအဆင်မပြေပါဘူးနော်။ live ဒီခုလိုခက်ခဲနေတဲ့အချိန်မှာဒါအပြင်ကျွန်တော်ဒီမတူပြီမျိုးရင်းတိုက်ပွဲမှာပေါ့နော်ဒီရဲမှုရဲ့လုပ်ရက်ကတော့တကယ်ပေါ့နော်တကုံယူစရာလိုပဲပြောရမှာပေါ့နော်ဒီရိတ်ခါစွန်ငွေနဲ့တော့တကွာအလင်းဝင်လိုက်တဲ့ခါကျတော့လက်နဲ့လက်သိမ်းဆဲရမိတယ်ပေါ့နော်အဲ့တော့ဒေါ်လာရုပ်ဖွဲ့လည်းတက်တာသွားတယ်ပေါ့နော်သတင်းကောင်းတွေမြောက်များစွာတော့ရှိနေတာဖြစ်ပါတယ်နော်အခုထပ်ပြီးတော့လည်းကျွန်တော်တို့ last show ပြုံးနေသတင်းလေးတွေနားဆွေးနေတယ်ပေါ့နော်ဘယ်လိုမျိုးသတင်းတူတွေရှိမလဲဆိုတော့ကိုသတင်းရရနဲ့ကျွန်တော်တင်ဆက်ပေးပါမယ်နော်ဟုတ်ကဲ့ပြီးတော့အစားဆုံးကြည့်ပြီးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေရင်လည်းနောက်ထပ်သတင်းတွေပေါ်နဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြမယ်နော်